ดิ้นตัวเลยเทมาตัวเลยเองอาสุเฉินเฉินพี่ปอเนี่ยพี่ตนาเรือเลยติดชาเขยสิตัวเองจ้ะลีลาจีเนี่ยมาเรือจโนรู้ตัวเนี่ยอะไรไอ้รอดีลูรีราเฉินเฉินตายใครเนี่ยจโนรู้ที่เชี่ยกูที่ตัวเลยเป็นลูแล้วยาวมันเลยจโนรู้ลูเฉินเนี่ยตัวเลยเป็นไงเพราะยาวมันเลยอารมณ์มึงละปะ Freedom of Myanmar ชนิดมาจูโซเลยปะเนี่ยนี่เจนที่นี่ถูกแสดงเอาด้วยกูติ้งเซปีมาพี่เรื่อยจังฉันว่าฉันเองกูสักครั้งเล่าท้าบุตรสุภาษิตนั่งยิ้มสวยนุ่ยตรงแต่เฉยด้วยกูวิ่งเอาจีชูบีลีลาวิปะตรงแต่จับเอาขมยาอารมณ์กูทุบไปเจสุดมาเลยจนเราติดดีดอเส้นทางไม่ได้เนี่ยเส้นทางไม่ได้จนทีนี้เราไล่เลี้ยงมันลุ่ยเราบัวน้องกูเล่าเสียชีวิตเลยมีอาชีพเลยเล่าดีเลยมีอาชีพเลยใส่เลยพี่จีนี่เลยสุดหรอไม่พี่เขาเลยไม่พี่เขาเช่นเราบูสูบีดอมาหนีไล่เลยทำไมนี่รู้ไม่ยาวไอ้ดอกทีนี้จนเราพี่เขาไม่บอกแม่นแต่ยาเล่นแต่แม่นแต่ยากูพี่เขาเช่นเลยไอ้ดอกดีขนาดเจ็ดดีป้ากวยแดงดีป้ากวยเจ็ดดีมีอาลูสกามาป่าตัวเองเลยเว้ยจันโอรุดีตัวนี้เองอาจูดีดีมูเบดโอดาดีเย่สาวจีดีกะดีมาได้สกลงอูเบ้ไฮไลท์ลูบีดอมาไต่ไข่เดมาได้สกลงดีอูเบ้เพียอยู่บีดาเพียอยู่บีดอมาเช่นเช่นไต่ไข่เดสาวจีดีอะจันโอรุดีมูเบดโอดาดีมาอย่างอูสีเดไอ้ดอมาตั้งไหนบุดีกันเนี่ยจันโอรุเทมามาดีป่ากองป่าตัวไหนเดเนาะไอ้เดียวมาได้เนียลีดีกูเว้ยเพียบีอยู่บีดอมาไต่ไข่เมื่อส่วนเลยใจได้ดูลาวะใจดูไต่ไข่บ้านเนาะไอ้ดอกจันโอรุดีเนี่ยแม่แต่เตะดีเลือดเตะก็แม่แต่ยังเรียกจันโอรุเปลี่ยวไปไหมเปียไอ้ดอกดีกันเนี่ยบุญกันเนี่ยปั้นเซลูเนี่ยเฉียดเดียนเพียงเนี่ยเกี่ยวตูบะกูบะดิตัวเล็กชิดเดียนพี่นี่จะเอาไปแล้วบูนักงานเนี่ยเป็นเซลูจามาพี่นี่จะจัดหน้ากันถ้าเกิดนั่นจ้ะบูนักงานเนี่ยเป็นเซลูเนี่ยปกติยี่ชิ้นชิ้นพี่จะทำหัวเบนเนี่ยนั่นไงยี่ขันอยู่เจ็ดชิ้นบูนักงานเนี่ยเป็นเซลูเนี่ยดีลูปกติอะไรไม่จีนั่นลูนาจีลูมงดีลูพี่จะได้จัดหน้ามหัวกูตีจ้าทางเรานั่นไงยี่อันนี้ไม่ดูลูนั่นไงยี่อันนี้กูกวยบ้าชานามุสิลูตูบะกูบะดิเปียวเนี่ยเนี่ยมาดีแล้วดีลูอาชีพนี้กูยาวลาเดลูจันโนมีมาเดไอ้ดอกเลดเดอแม่ตาอยากกูเปียวยาเย่ชื่อมาปูนักงานเนี่ยปัตตาบีจันโนยินซูวิบันเบียสิบีปูนักงานเนี่ยปัตตาบียินซูวิบันยาเย่นอปูนักงานก็สาดินนั่งไม่จีลาเดอาชีพมาจันโนรูสกายตายตะคู่โลอินเทอร์เน็ตพี่ต้าขันทายาได้เฉยมาบูนักกาดีสกายมาสกายเนี่ยมากุยบอดีอันยาดีตามาดีตาตะคู่โลอินเทอร์เน็ตพี่ต้าขันทายาได้เฉยมาบูนักกาตะพุ่ยตะคู่เบ้โซเชียลมีเดียบอกมามีตัวเนี่ยได้เจ้าเนี่ยตัดยาเราตู้ดีตากูตู้กากูเนี่ยจ้าได้ตู้ยัวกูสิคุยดิสิจังทูลายตู้คู่ขันสิเส้นวยเนี่ยได้บอกน้องตู้มาบาลเล่นน้ำมันชิบูดีตู้มีเลเนี่ยตู้ดีตายบัวดิเวเนี่ยได้เฉยมาบูนักกาแต่ตะคู่เบ้โซเชียลมีเดียบอกมามีเนี่ยได้ไอ้ดิตัวเจ้าปูนักงานกูไปลุยยาลุติมยาเลยบ่เลยด่าเลยจะเช่าไปเออปูนักงานกูลุยยาลุติมยาลาบีบ่เนาะดิอันยาดีตาตะคู่ลงเย่บูจบอันยาดีตาตะคู่ลงเย่สิอุ้ยจบตะพวยอารมณ์ว่าตีนร้านนี่จ้าเลยใช่ไหมถ้าสมปูนักงานกูดูเอาเมียลาเลยใช่ไหมอยู่ซาลุยยาเลยดูเอาเมียลาเลยถ้าไม่ดูเอาเมียลาเลยใช่ไหมดูบ่าวมันเล่าบูเลยสุดรอดดูถ้ากะปูนักงานเย่รู้อัจฉริยะกูจันโอทาวพี่อะไรตู้กูบุญกากูจันโอรู้ดีตอนนี้เองอาสุรีอาลงอย่างกูแล้วกูโอ้โหแบบปีกันจ้าเลยอาปีกันจ้าเลยทาวแข่งกันจ้าเลยตู้ไอ้รู้ดูยังทาวกันมู้มีซงยาชินิดเฉยมาบุญกาลูบูรู้อัจฉริยะกับบาเลสุดอ่ะเนี่ยที่ตามมาชีเดปีเดียพ่ออาลงยังกูซะตู้เปลี่ยวสูเช่นปีเดียอาลงยังกูซะยังบงวยแชมพูเช่นตู้ยาชินิดยังบงวยเทกามาเจนโตดีตามาชีเดปีเดียพ่อเด็กกูดีมหาไม่พ่อไปตรงมาดูเปลี่ยนเลยเท่าป้าเช่นเปลี่ยนเลยวิ่งหน้าเช่นอะไรดีดูมันเลิกแค่กูตัวก็ตัวเย็ดแต่จีทวายเนี่ยตัวเย็ดอ๋อจ้าเปลี่ยนเจียเนี่ยตัวกูลู่ที่天下เปลี่ยนลายเย็บไปตัวอุดีแค่เดียถ้าก็ปูนักงานเย็ดลู่เอเจดีเชื่อป่าเลย
น้าเด็กค่ะคุณลูกสกาดีพี่อ้อยพี่อ้อยนะสกาสกาพี่อ้อยบ้านมีอะไรสกาเด็กก็มาด้วยป้าจ้าเลยน้าลูกสกามาป้าตัวเด็กเท่ามาบ้านเลยส่วนลูดูยันน่าลงท้ากูตัวพี่ดอที่ใครดีเลยลูดูยันน่าลงท้ากูตัวพี่ดอเล่าข่าวตัวลูกพี่ตัวเด็กบ้านเลยส่วนอะไรดีบุญนะค่ะก็ตุกตุบุญจงเส้นนายพี่ดอมาดีบุญนะค่ะกูตั้งใจเด็ดดูดีกูกลงอุศน์เนี่ยใครนายพี่ดอเปล่าเลยสกามาตาลูดูยันสิ่งกูตัวลูกกูยังยังตัวสีเดไอ้ที่เช็ดแต่เช็ดเทนเนี่ยเดียงกูพูนักการแต่เช้าลงมาแต่ส่งสัญญาตายด้วยวันก็ได้ส่งลงส่งสามหูเดียวดูดีก็ไม่เปลี่ยนไรบีดออกมาดีบ้ามันเขาเดี๋ยวสักการ์ลิตลงเนี่ยกูพูนักการกูวิบังตายใครเดี๋ยวที่กูพิจารณาไอ้เราดูเชื่อมาไปสักแค่ได้เลยก็พิจารณาบ่เนาะถ้าการเช็ดแต่เช็ดก็พูนักการอันเนี่ยก็ตัวก็ตัวกูลูดูเท่ากันมั้งยังส่งยาชีเนี่ยเช็ดมาตัวดีอันยาตีตาตะคู่ลงอย่างกูจ้าพี่อยู่ตัวมันลงไหนแค่กูตัวมันลงแค่กูตัวยัดตาตะคู่เท่ากูไปตัวเอไอจีทวายีตัวกูรู้ทุกท่าแค่มูปูมูมีแต่ลายีตัวกูรู้เด็กอาปูวิโดตีลายีไอ้ที่ตัวกูไปตัวอุติแค่เด็กแล้วตัวยาชีแค่เด็กลุงเวดีตัวยาชีแค่เด็กปัสสันเวช้าดีอันยาตีตามาชีเด็กแค่ไหนเด็กดีปีเดียพ่อเงยลีเดียวตัวเปียงเล่นยาเวเชนซีโยงเชนตั้งตัวเชนตัวมันพิ้วแค่กูน้าสาวจันโอซาลีเนี่ยเลยจันโอพูดเต็มไปผู้บาดเลยผู้นักอาชีพใส่ดากะสกายตายมาเพียดเลยสกายตายมาขยันกู้คู่ชีเดมิวเนี่ยบางต้องสังอากู้ชีเดผู้นักอาชีพใส่ดากะเปลี่ยนมิวเนี่ยมาเพียดเลยไอ้ดอกผู้นักอาชีพใส่เดเยี่ยมมาเป็นขยันเปลี่ยนมิวเนี่ยมาเดงอุปีเดียพูดบางคนนั้นเสียจะชีเดไอ้ดอกไอ้ดีผู้นักอาชีพใส่เดเปลี่ยนมิวเนี่ยมาเดงอุปีเดียแต่เยี่ยมบางคนนั้นเสียเล่าชีเดไอ้ดีเฉยมาสกายได้ติดท้ายลงเนี่ยเสียงปีเดียพูดบอกตะทองเจ้าสิเดไอ้เราบุญนะก้ากับสกายได้ตะคุลงอันยาดีได้ตะคุลงเยสิอุดิจูบุจูสุราเราไม่พี่ไหนเราบาลุเลสุราตุลงนี่ด่ากับบุญนะก้าลงนี่ด่ากับบุญนะก้าแต่อ้อสานยาวยีบุญนะก้าแต่เอ็งอาจีทว่าลายยีบุญนะก้ากูดูดีตีเอาเชิงชายีไปตุลงแค่เดถ้าตุยอันเนจบ่เนาะแต่เกิดส่วนใหญ่ตุยอาชีพจะหาเด็กอารมณ์ยาวเวคันซาอันยาดีตั้งมาชีพจะปีเดียพูดเด็กคนนู้นเปลี่ยนเลยยาวเวปีปีโดมาอารมณ์มาหาไม่พูดสิยงปีโดมาตัวอุสังเต็นดากูแต่เราตุมาเล่าแค่กูเนาะตุนำเมจีเย่ตุแต่ปูปีโดเอ็งอาเต้าเต็นเย่ตะคู่เด็กกูตุเล่าแค่เดียตุอากูรู้เชื่อเต็มจะต้องอะไรพิจารณาเชื่อมาตุบะกูยัดดีเด็ดตีตาแข็งดีมาชี้แค่กูบาลุเลยสุดบุญนะก้าเลยตายป่วยเว้นเลยเจ้าเนี่ยปีเดียดีตีตีเลยตายป่วยเว้นเลยทำไมบุญนะก้ากูเป็นลูกตีเลยบาลุเลยสุดบุญนะก้ากับโซเชียลมีเดียกูกองกองต้องชาติเด็กกองกองต้องผิวหนังเด็กเจ้าเนี่ยปีเดียดีอะไรตัวสกายตายมาเอ็นตานะดิพี่เต้าแข็งท้ายได้ใช่ไหมตัวเอ็นตานะกูบลูต้องยามเลยบลูตีเศร้ายามเลยลูดูเปลี่ยนใจกูตัวบลูตีเศร้ายามเลยสุดากูเจ้าเนี่ยปีเดียดีมันเล่าท้าวมันเล่าท้าวสุดรอตัวก็ยูด้าเลยป้าเชนป้ามาอาร้าเลยป้าเชนป้ามาบ่เนาะเจ้าเนี่ยปีเดียดีมันเล่าท้าวตายป่วยไปเว้นเลยตีเงินตีตัวแม่ลูมันตีไหลกูจ้ะลูมันตีตูมันตีตีไหลตีแข็งไหลยาเดอันยาดีตายาปีเดียดีอันยาดีสิเดไอ้เราเบื่อเช่นอะไรบุญนะก้ากูเนาะดีปีป้ามาเย้าหนีเดลูเดบ่นับตะขาจิตชาโตดีโตนั่นยินดีปัตตาบิดอสิเดเปียนแทนสิเดมาแทนเดลูเดก้าบุญนะก้ากูดีโอ้อันยาดีตายเสียอุดิเจ้าเสียอุดิเจ้าจะพูดติงราจาระบ่เนาะแต่แกนั่นจ้าเราดูเฉยใส่ด่ากันเปลี่ยนมิวเนี่ยมาเดียงกูตู้เปลี่ยนช้าตัวแต่ยังเดียร์ยาจีชี้แค่เดียร์ตู้เอล่ะอันยาดีตาคู่ลงเสียอุดิเจ้าลูกบุญนะก้าวตัวปีโดติงราเย่เจียนโดอัตติขันวิตายบัววินตัวเดียร์ปีเดียร์เนาะกูเลชี่อันยาดีตามาแต่แกกูเอ้าตัวเต่าตัวเองนะดีกันเนี่ยที่นี่จะเสียตายบัววินเนี่ยช้าตัวปีเดียร์เดียร์กูจะโน้รู้กูเล่นลูเล่นลูชิวยาโอเคถ้าตัวจนเราบูนักอายลูเอชดีพี่อบิบิโซเย่มาเป็นเซลูเย่เป็นเซลูเย่ลูเอชกูพี่จ้าบาซูแล้วเป็นเซลูเย่ลูเอชกูพี่จ้าบาซูสุดอตูดีอันยาดีตากูอุติบีโรมาเชียงบงวิโปรเจดีอันยาจีลูเกเรป้าเว็บที่พี่โปรเจดคู่กูลูบีโซเย่ลูที่เทียนชาข้างสองลูเดียดูลูที่เทียนชาอู่สองเนี่ยลูเว็บลูเดียอายงไซเมเนาะเปนเซลูกะตูอัญญาติตากูอุติปิโดมายัมบงวีโปรเจคดิอัญญาจิเลุเดเลุปิโดมาตูตัสสัญญาดิอันยูจิยะตาวนชิปกู่ดิกูตูเอดิปะสันดิชาพูยาชิเดยัมบงวีดิกูตูเปอะกองเปอะไลเมบ่ดิตูเปอะไลเมย่องาก็ดยัมบงวีชาเปเดย่อดานินโดอซูยะกูงาเล็ดแท้ๆปีบีงาตาวนจีบีสู่โดมา
ันเซลูที่ตามไปนี่ไล่เด้อพอเนาะตู้ยามงวยชาเดชาพี่ NUG แล้วเท่าอัดเด้อพี่ตู้ตามงวยจีบีบ่ถ้าเป็นแม่ NUG ก็นี่เปลี่ยนซีซั่นเนี่ยยามงวยดีก็ตะแกไตปวยวินนี่เด้อละชิอคักแค่ขึ้นในเด้อ PDF นี่แล้วแท้ก็ไม่ยอกกูไม่ยอกได้อาคามาไอ้ดิเดต้ามาชื่อได้ PDF นี่อารมณ์ก็ตู่ตลูงาตะเม้นเนี่ยอกลงอติติถ้าจั่วจ่าเดอกลงวีบันจ่าเดเปียวจ่าเดยีจ่าเดสู่จ่าเดสู่ละคามาลูดุแท้กูยောက်เดลูดุหน้าแท้กูยောက်เดอันยูจีกูยောက်ตวาเดปะสันดิตูรุละแท้กูตะเกไม่ยောက်กูตูรุดิยังคักแก้ผิดเนเดซ้าปูดองไม่ชีบาปูสู่บี้ดอมากูจนอโดลูอตีซาปอกสนะลีทอกปูลีฤสีกูตูรุกะเมสเซนเจอร์กะนี่ลูไม่ติตูไม่ติตวาบี้ดออกูญีตองจ่าเด PDF ดิกะตูรุยะคักแก้ดิเต็นปะจ่าเดเปียวปะจ่าเดไอ้ดิเฉิงมาลูดุดิกะปอกก้วยเดမြေပြင်မှာတကယ်တိုက်ပွဲဝင်နေတဲ့တကယ်အသက်ပေးပြီးအသေးခံနေရတဲ့ကလေးတွေလက်ထဲကို PDF တွေလက်ထဲကိုမင်းတို့ရှာဖွေရရှိသမျှရံပုံငွေတွေမရောက်ဘူးဆိုရင်ငါတို့ကငါတို့အတင်းဖွဲ့တွေဖွဲ့ကြတော့မယ်ငါတို့ကဖွဲ့ပြီးတော့မှငါတို့တက်ဆိုင်ရာကိုယ့်ရဲ့ဒေတာကိုကိုလှူကြတော့မယ်ဆိုပြီးတော့မှပြည်သူလူထုကထပြီးတော့လုံကြတဲ့ချိန်မှာ NUG ထံကိုရံပုံငွေတွေရရှိမှုနှေးပါသွားတယ်အဲ့ဒီမှာမပန်ဆယ်လိုအနေနဲ့ပန်ဆယ်လိုအနေနဲ့တာဝန်ယူမှုတာဝန်ခံမှုသူတော်တော်ကျင်းမဲ့ခဲ့တယ်။ဒါပဲပြောပြောကိုတာဝန်ယူပြီးရှာတဲ့ရံပုံငွေဒီဒီဒေတာကိုဥတည်ရင်ဒီဒေတာကိုရောက်ကိုရောက်ရမယ်။ဒီဒေတာမှာရှိတဲ့ PDF လက်ထဲကိုရောက်ကိုရောက်ရမယ်။ငါကတော့ရံပုံငွေရှာတာပဲ။တာဝန်ရှိတဲ့အစိုးရဆိုတဲ့လူတွေရဲ့လက်ထဲကိုငါထည့်ပေးလိုက်တယ်။ငါတာဝန်ကြည့်ပြီးဆိုရင်ဒါကတော့တာဝန်ယူမှုတာဝန်ခံမှုကျင်းမဲ့တယ်လို့ဒါကျွန်တော်တို့ပြောလို့ရတယ်။နောက်တစ်ချက်ကပန်ဆယ်လိုလုံးဝပြက်ကွက်ခဲ့တဲ့အရာတွေ PDF တွေတော်လှန်ရေးတလျှောက်ဘယ်နေရာမှာဘလောက်တည်ပါတယ်ဘယ်နေရာမှာဘလောက်ကြဆုံးပါတယ်ဘယ်နေရာမှာဘလောက်အသက်ခံရပါတယ် PDF တွေဘလောက်ဒုက္ခရောက်နေတယ် PDF တွေဘလောက်အစာရေစာငတ်ပြတ်နေတယ် PDF တွေဘလို့လက်နဲ့အင်အားမများလို့ဘလောက်ထိအသက်ခံလိုက်ရတယ်ဆိုတာကိုဘယ်တော့မှအန်ယူပန်ဆယ်လိုအနေနဲ့လူသိရှင်ကြားတင်လေးပြောလေးမရှိဘူးเนาะဟောမမေဖရားရဲ့ဖုံးတကိုးတော်ကြောင့်အရာအလုံးအောင်မြင်နေတယ်။မမေဖရားရဲ့ဖုံးတကိုးတော်ကြောင့်အရာအလုံးကောင်းမွန်နေတယ်ဆိုတဲ့ဟာဒီကြီးပဲတင်တယ်ပြောတယ်ရေးတယ်အဲ့ဒါကသူဒါသူတော်လန်ရေးရဲဘော်တွေကိုမျက်နာမမူဘဲနဲ့အာနာရှိတဲ့လူတွေကိုပဲမျက်နာမူတယ်အထူးဖြင့်လူထောက်ခံမှုရှိတဲ့လူတို့ထောက်ခံမှုရာခိုင်နှုန်းများတဲ့လူတွေဘာမှပဲငါနေမယ်ဆိုတဲ့သဘောရှိတယ်ဒါကတော့ပန်ဆယ်လူအနေနဲ့သူ့ရဲ့လူအချက်အပြင်သူ့ရဲ့တော်လှန်ရေးပေါ်ထားတဲ့မူဝါဒနဲ့စေတနာပဲအဲ့တော့အားလုံးသိကြတဲ့အတိုင်းပဲကျွန်တော်တို့ပြည်သူလူတွေအားလုံးရဲ့ရည်ရွယ်ချက်ကျွန်တော်တို့မင်းအောင်လှိုင်စစ်တပ်အာဏာသိမ်းသွားပြီဆိုတော့အားလုံးကဆန္ဒပြကြတယ် CDN တွေလှုပ်ကြတယ်ဝန်ထမ်းတွေ CDN လှုပ်ကြတော့ကျွန်တော်တို့က CDN ကိုထောက်ပံ့ဖို့ဆိုပြီးတော့မှကျွန်တော်တို့နိုင်ငံခြားရောက်မြန်မာပြည်သူလူထုတွေမြန်မာပြည်တဲကမြန်မာပြည်သူလူထုတွေအားလုံး CDN တွေကိုထောက်ပံ့ကြဖို့လှုပ်ကြတဲ့အချိန်မှာ CDN နဲ့ CDN နဲ့ဒီဆန္ဒပြပွဲတွေနဲ့တပြိုင်နက်တည်းပေါ်လာတာကတော့ CRPH CRPH ပေါ်လာတယ် CRPH ပေါ်လာတော့ CDN တွေကိုထောက်ပံ့ဖို့ဆိုပြီးတော့မှကော်မတီတွေဖွဲ့ကြတယ်ဖွဲ့တော့ကျွန်တော်တို့ပြည်သူလူထုအားလုံးတော့အထူးသဖြင့်ကျွန်တော်တို့ time မှာရှိကြတဲ့လူတွေအားလုံးCRPH ဖွဲ့ဖို့အတွက်ပထမဦးဆုံးအလှူရှင်ကိုပြောပါဆိုကျွန်တော်ထိုင်းကအလုပ်သမားတွေပဲဗျဒါအပြင် CDN တွေကိုထောက်ပံ့ဖို့အတွက်ဆိုထိုင်းမှာအသင်းဖွဲ့တွေအစောဆုံးဖွဲ့ကြတယ်ကျွန်တော်တို့တက်တက်ကြွကြွပဲရှာကြတယ်လုံးကြတယ်ပြီးတော့မှ CRPH ကိုကျွန်တော်တို့တကယ်ကိုခက်နဲ့လှူတာနော်သူကထိုင်းဘက်နဲ့လည်းမယူဘူးမြန်မာငွေနဲ့လည်းသူမယူဘူးဘာနဲ့ယူလဲဆိုတော့အမေရိကန်ဒေါ်လာနဲ့ပဲယူတယ်ကျွန်တော်တို့ကမြန်မာငွေကနေမှဘက်ကိုချိန်ဘက်ကနေမှဒေါ်လာကိုလဲဒေါ်လာကနေမှအဲ့ဒီနော်ဒီ CRPH ရဲ့ American Band တဲ့ကိုရောက်ဖို့ကျွန်တော်တို့ခက်အဆင့်လေးအများကြီးနဲ့ကျွန်တော်ခက်CRPH ကိုအားလုံးကတလုံးတစ်ခဲတည်းနဲ့တွားပြီးတော့ထောက်ပံ့ကြတဲ့အချိန်မှာတကယ် CDN လှုပ်လို့တကယ် CDN လှုပ်ထားတဲ့တကယ်ခက်ခဲဖြစ်နေတဲ့ CDN ရဲ့လက်ထဲကိုမရောက်ဘူးသူတို့လက်တင်ရသတော်ခေါ်ပြီးတော့မှသူတို့ဒီမြို့နယ်ထဲမှာဖွဲ့ထားတယ် CDN ကော်မတီဆိုပြီးတော့မှဒီ NLD ရက်ကြီးဥက္ကဋ္ဌတွေ NLD နဲ့ပတ်သက်တဲ့အတိုင်းဝိုင်းတွေကိုသူတို့ကခေါင်းဆောင်တင်ထားတယ်ခေါင်းဆောင်တင်ထားတော့အဲ့ဒီ CRPH ခေါင်းဆောင်တင်ထားတဲ့လူတွေကလည်းသူတို့နဲ့နီးစပ်ရာလူတွေကိုပဲသူတို့ပေးလိုက်ကြတယ်အဲ့ဒီတော့ကျွန်တော်ကြားတယ်တမျိုးနယ်ကို3,500ပေးတယ်တကယ်တမ်းကျတော့3,500မလောက်ဘူး CDN ဥရပိုများတယ်ဒါဆိုရင်ပိုပြီးဆင်းရဲတဲ့ပို့ပြီးတော့အခြေခံကြတဲ့เนาะအခြေခံလောက်တာအခြေခံ CDN တွေကိုပေးရမယ့်နေရာကိုမပေးဘဲနဲ့သ
ตัวรู้เนี่ยเล่นเตียงจะโดนขอบุตรตัวรู้เนี่ยนิสัยดูตัวรู้ไปไล่จ่าด้วยใช่ไหมซีเรียนี่อะไรจะโนไม่ยาบาบูจะมาไม่ยาบาบูจะโนรู้อากูเช่นนี้ท้าวปัญจีไม่ยาบาบูจะโนรู้ซีเรียนเลือดอะไรงาลาชีบาบีเช่าลาชีบาบีตันเนชีบาบีซาดพี่อากงลงอ่ะเอ็ดี้เอ็ดกงเปลี่ยนดิปรู้สิลาเลยจะปีรู้รู้สิลาเลยจะโนรู้สิยาวเดียยาวดอฮะงาดูว่าซีเรียนเดียวท้าวปัญบูซีอาบีเอชูแค่ดูลาลาลีไอ้ดอกซีเรียนซีอาบีเอชูดูรู้တကယ်ခက်ခဲဖြစ်နေစီရီယံနေလက်ထဲကိုမရောက်ဘူးဆိုရင်ငါတို့ဟာငါတို့အတင်းဖွဲ့တွေဖွဲ့ကြပြီးတော့မှစီရီယံတွေလက်ထဲကိုရောက်အောင်ငါတို့လှူမယ်ဆိုပြီးတော့မှကျွန်တော်တို့အဲ့ကနေစပြီးတော့မှကိုစီကိုစီကိုတေတာကိုထောက်ပံ့နိုင်ဖို့သူအတင်းဖွဲ့လေးတွေဖွဲ့ကြတယ်အတင်းဖွဲ့လေးတွေဖွဲ့ကြတိတိုင်အောင်တော့စီဒီ CRBH ကိုလည်းတဝက်လှူနေတယ်ဒီဘက်မှာစီရီယံကိုလည်းကိုနီကိုဟန်နဲ့ကိုတဝက်လှူနေတယ်โอเคဒါအဆင်ပြေနေသေးတယ်အဲ့လောက်ထိအဆင်ပြေနေသေးတယ်ကျွန်တော်တို့အစီ CRBH ကိုကျွန်တော်အပြစ်မပြောသေးဘူးထားလိုက်တော့နော်ไอ้การนี้ดิเซนเราลักษณะกายตอหลันเยโกยောက်ละได้เฉยมา PDF ดิลักษณะกายตอหลันเยโกยောက်ละได้เฉยมา PDF ดิตอได้ဝင်จ๋าได้สิปัญญาตินจ๋าได้ตอได้ဝင်ละได้สรอกอุบุตเถกูตะคู่เนี่ยตอแท้กูปี้ลาจ๋าล่ะเนาะมาอาจารย์พัดสิตตักอะမျိုးမျိုးปิดตักပြီးအမျိုးမျိုးไล่ဖမ်းနေလို့ตอแท้ကိုอุบุตเถกูตะคู่เนี่ยปี้ลาจ๋าได้ PDF ดิจ้องหนูจ้องหน้าดิสิปัญญาตินมั้ยဆိုပြီးတော့ตอแท้ကိုยောက်ลาจ๋าได้เฉยมาကျွန်တော်တို့များစွာသော CRPH ကိုလှူထားတဲ့ပတ်စံတွေဘယ်သူစီမှမရဘူးဘယ်စစ်ပညာသင်တဲ့အဖွဲ့ကိုမှမရောက်ခဲ့ဘူးအဲ့ဒါကတော့နှစ်ကာလအပိုင်းခြားနဲ့ပြောရင်2021ပေါ့2021ရဲ့နှောင်းပိုင်းဆိုရင်2022ကိုကူးနေပြီအဲ့ဒီချိန်မှာတော့တဲ့မှာခက်ခက်ခဲခဲစစ်ပညာသင်တဲ့ကလေးတွေလက်ထဲကိုဘာအကူငွေမှမရောက်ဘူးဘာထောက်ပံ့ကြီးမှမရတဲ့အချိန်မှာအမှကလေးတွေကကျွန်တော်တို့လိုပေါက်စနလေးတွေပေါ့ကျွန်တော်တို့လိုမပြောပါလောက်တဲ့အတင်းဖွဲ့လေးတွေထံကိုလာပြီးအကူအညီတောင်းကြတယ်သူတို့ရခက်ခဲတင်ပြကြတယ်โอเคဒါဆိုငါတို့ CRBH ကိုလှူနေတာတွေငါတို့ရက်တန့်လိုက်တော့မယ်ငါတို့တော်ထဲမှာပညာသင်ကြီးစစ်ပညာသင်နေတဲ့ PDF တွေရလက်ထဲကိုပဲကျွန်တော်ငါတို့ရအောင်ထည့်မယ် CRBH ကိုလှူနေတာငါတို့ရက်လိုက်တော့မယ်ဆိုပြီးတော့မှကျွန်တော်တို့တော်ထဲမှာစစ်ပညာသင်နေကြတဲ့ PDF တွေလက်ထဲကိုရအောင်ပေးခဲ့ကြတယ်ကိုနီကိုဟန်နဲ့ကိုပေါ့လေအပေးခဲ့ရတဲ့အချိန်မှာတကယ်ပဲအကောင်တော့စစ်ပညာတွေသင်ကြတယ်လက်နက်တွေဝယ်လို့ရတယ်လို့ဝယ်နိုင်တယ်လို့ဝယ်ကြတယ်ပြီးတော့မှကိုဒေတာကိုပြန်သွားပြီးတော့မှတိုက်ပွဲတွေပေါ်ဆောင်ကြတယ်တိုက်တော်လန်ကြီးကနည်းနည်းမြန်မြန်ရင်ဆိုင်ဖြစ်လာတယ်ပထမတော့ဒီ CRPH တစ်ခုတည်းကိုလှူနေတဲ့အချိန်မှာကြတော့ပတ်စံတွေပြန်မရတော့ PDF တွေကလည်းစစ်ပညာမသင်နိုင်ကလေးတွေကလည်းစစ်ပညာမသင်နိုင်တချို့ဆိုတော့တဲမှာငှက်ဖျားတွေမိနေတယ်တော့တုတ်ကိုယ်တွေမိနေတယ်ဆေးမရှိဝါးမရှိစားစရာမရှိတော့တော်ခက်ခဲဖြစ်နေတဲ့အချိန်မှာကျွန်တော်တို့တွေအဲ့ဒါဆိုတော့ငါတို့ CDM ကိုCRPH ကိုလှူနေတာငါတို့ရက်မယ်မြေပြင်ကိုတိုက်ရိုက်လှူမယ်ဆိုပြီးတော့မှအဲ့ဒီမှာကျွန်တော်တို့စတင်ဖွဲ့စည်းကြတယ်ဖွဲ့စည်းကြတဲ့အချိန်မှာကလေးတွေစီရောက်တယ်ကလေးတွေအစည်းဝါးတွေကုတားကြတယ်စားနေရိတ်ခါတွေဝယ်ကြတယ်စစ်ပညာတွေသင်ကြတယ်ဆိုတော့တော်တော်လေးဒါမြန်မြန်ဇာတိုင်လေးဖြစ်လာတယ်ဒါ2022ရဲ့အစောပိုင်းလောက်မှဆိုရင်မြန်မြန်ဇာတိုင်လေးဖြစ်လာတယ်ဖြစ်လာတဲ့အချိန်မှာ NUG ပေါ်တယ် D-Day ခေါ်တယ် D-Day ဒါခေါ်လိုက်တယ်ဘာတစ်ခုမှလည်းမရဘူးမရဘဲနဲ့ D-Day ခေါ်လိုက်တယ်ဆိုတော့ NUG D-Day ခေါ်လိုက်တယ်ဆိုတာနဲ့တပြိုင်နက်တည်းပဲအကျံဖက်စစ်တပ်ကလူငယ်တွေကိုခြေမုံတော့တာပဲစတင်ပြီးတော့ခြေမုံတယ်အဲ့ခြေမုံတဲ့ချိန်မှာကျွန်တော်မြင်အစောဆုံးဆိုရင်ပေါ့နော်အစောဆုံး PDF တွေအများဆုံးအသက်ခံရတာအစောဆုံးကတော့စကိုင်းတိုင်းဒီပဲရင်မြို့နယ်စက်ပြချင်းမှာ PDF 16ရောက်16ရောက်လား20ကျော်လားမသိတရက်တည်းအသက်ခံရတယ်လေကွင်းထဲမှာရရဆက်ဆက်ကိုအသက်ခံရတယ်အမှသူတို့အများပြောတဲ့စကားတစ်ခုရှိတယ်ဗါလဲအတွဲတိုင်းမှာဆက်ကောင်းရှိတယ်အတွဲတိုင်းမှာဆက်ကောင်းရှိတယ်ဆိုပြီးတော့မှဘာထောက်ပံ့ကြီးမှလည်းမပေးဘူးဘာလမ်းညွှန်မှုမှလည်းမပေးဘူးဘာဥဆောင်မှုမှလည်းမလုပ်ဘဲနဲ့မနေ့တနေ့ကမှစာတင်ကန်းနဲ့ထွက်လာတဲ့ကလေးတွေကိုဒီတိုင်းပစ်ထားတယ်မနေ့တနေ့ကမှစာတင်ကန်းနဲ့ထွက်လာတဲ့ကလေးတွေကိုဒီတိုင်းပစ်ထားတယ်ဘာဥဆောင်မှုမှလည်းမပေးဘူးဘာလမ်းညွှန်မှုမှလည်းမပေးဘူးဘာထောက်ပံ့ကြီးမှလည်းမပေးဘဲနဲ့ဒီတိုင်းပစ်ထားတယ်အစောဆုံးPDF တွေတစုတဝေးတဲ့အများဆုံးအသက်ခံရတာဆိုရင်တော့စကိုင်းတိုင်းဒီပဲရင်စက်ပြချင်းအဲ့ဒီဘက်မှာကြေးရွာမှာ PDF 16ရောက်လာအယောက်20ကျော်လာအသက်ခံရတယ်။အဲ့ဒီကနေစပြီးတော့ပြည်သူလူထုကလုံးဝကိုစိတ်တွေဒေါသတွေထွက်ပြီးတော့အုံကြွလာတယ်။တော်ပြီး NUG ပဲငါတို့လှူမနေတော့ဘူး။ငါတို့မြေပြင်မှာတကယ်ဒုက္ခရောက်တဲ့ကလေးတွေစီပဲလှူတော့မယ်ဆိုပြီးတော့မှအကောလုံးအဲ့ဒီအတင်းဖွဲ့တွေအကောလုံးကဆက်မီဆက်ရဆက်မီဆက်ရနဲ့အကောလုံးမြေပြင်ကိုပဲဓာတ်ရိုက်ဆက်သွယ်ပြီးတော့လှူကြတယ်။အဲ့ဒီအချိန်မှာ NUGC ကိုရောက်တဲ့အလှူငွေတွေတော်တော်လေးနှဲပါသွားတယ်။ NUGC ကိုရောက်တဲ့အလှူငွေတွေနှဲပါသွားတဲ့အချိန်မှာအဲ့ဒီအချိန်တုန်းက
မြေပြင်မှာတကယ်ကိုမြေပြင်ကိုတကယ်ထိထိမမိလှူနေတဲ့လူတွေကိုအစောဆုံးအတိုက်ခိုက်ခံရတာဆိုရင်တော့ပိုးဖြူတန့် UK မှာနေတဲ့ပိုးဖြူတန့်အစောဆုံးတိုက်ခိုက်ခံရတယ်နော်မြေပြင်ကကလေးတွေမြေပြင်မှာတကယ်တိုက်ပွဲဝင်နေတဲ့ PDF တွေတကယ်ဒုက္ခဖြစ်နေတဲ့ PDF တွေလက်ထဲကိုတကယ်ထိထိမိမိထောက်ပံ့ပေးနေတဲ့ပိုးဖြူတန့်အစောဆုံးအတိုက်ခိုက်ခံရတယ်ဘလောက်ထိတိုက်ခိုက်ခံရလဲဆိုရင်နိုင်ငံရေး rounder ကနေစိတ်ကုန်ပြီးတော့မှစိတ်ပြတ်ပြီးတော့မှနိုင်ငံရေးကိုစွန့်လွတ်သွားတဲ့အထိကိုအတိုက်ခိုက်ခံရတဲ့ပိုးဖြူတန့်သူ့ကိုအဓိကတိုက်ခိုက်တဲ့အကြောင်းရင်းကတော့ NUG ဝင်ကြီးတွေမဲဆောင်မှာငါးတောင်းတဲ့အိမ်ငှားနေတယ်ဆိုပြီးတော့ပိုးဖြူတက်ကတင်လိုက်တယ်တင်လိုက်တဲ့ချိန်မှာအဲ့ဒါကိုမင်းတို့ကတကယ်ဒုက္ခရောက်နေတဲ့ PDF တွေကြတော့ထောက်ပံ့မထောက်ပံ့ဘဲနဲ့မင်းတို့ကအိမ်ကောင်းယာကောင်းနဲ့နေကြသလားလူတို့ကဝိုင်းပြီးတော့ UNG ကိုဝိုင်းပြောကြတဲ့အချိန်မှာပန်ဆယ်လိုအမဘာထရှင်လဲဆိုတော့ငါတောင်းတဲ့အိမ်နေတာဘလို့မှမဖြစ်နိုင်ဘူးပေါ့နော်ငါတောင်းတဲ့အိမ်ကလည်းမဲဆောက်မှမရှိဘူးပေါ့ဆိုတော့ကျွန်တော်ထိုင်းနိုင်ငံမှာနေတာ14နှစ်ရှိပါပြီငါတောင်းတဲ့အိမ်ရှိတာပေါ့ဘာလို့မရှိရမသိရှိတာပေါ့တကယ်လည်းဖြစ်နိုင်တယ်ဗျနော်ပိုးဖြူတန့်ပြောတဲ့ငါတောင်းတဲ့အိမ်ဆိုတာတကယ်ဖြစ်နိုင်တယ်ထိုင်းနိုင်ငံမှာကကျွန်တော်တို့ထိုင်းလို့ခေါ်ရင်မူဘန်းလို့ခေါ်တာပေါ့နော်မူဘန်းဆိုတာမြန်မာလိုဘာသာပြန်ရင်အဓိပ္ပာယ်နှစ်မျိုးထွက်တယ်မူဘန်းဆိုတာကြေးရွာကိုလည်းခေါ်တယ်နောက်တခါတီးခြားအိမ်ရာကိုလည်းမူဘန်းလို့ခေါ်တယ်အဲ့ဒီလိုတိကျအိမ်ရာဆိုတာကျွန်တော်တို့မျက်လုံးနဲ့မြင်အောင်ပြောရရင်ကျွန်တော်တို့ရန်ကုန်ဆိုရင်ဝင်ကာမီယာလိုရက်ွက်မျိုးပေါ့နော်အဲကိုယ့်ရဲ့လုံခြုံရေးနဲ့ကိုယ့်ရဲ့တကားဝင်းနဲ့ကိုယ့်အတန့်ရှင်ရေးနဲ့ကိုယ့်စနစ်တကျတည်ဆောက်ထားတယ်အဲ့လိုမျိုးတိကျအိမ်ရာကိုကျွန်တော်တို့ကမူဘန်းလို့ခေါ်တယ်အဲ့လိုမူဘန်းနေကြတော့အရန်လုံခြုံရေးလည်းအဆင့်မြင့်တယ်စိတ်လည်းစိတ်ချရတယ်ဈေးလည်းကြီးရဲ့အဲ့လိုမူဘန်းနေအပီးဝယ်တဲ့နီးတနည်းရှိတယ်တောက်တကငှားနေတဲ့နီးတနည်းရှိတယ်အဲ့ဒီလိုမူဘန်းနေမှာနေမှာဆိုရင်နီးကနှစ်နီးရှိတယ်ငှားနေမှာဆိုရင်ဆဆဦးဆုံးနေတဲ့လက3လစာပေးရတယ်3လစာပုံပေးရတယ်အေး3လစာပုံပေးပြီးတဲ့ပြီးနောက်မှဒါလင်းတစ်လစာကိုပေးရတာဆိုရင်အဲ့ဒီမူဘန်းတွေကအနည်းဆုံးတစ်လကို1000ကျွဲနဲ့2000ရှိတယ်ဗျအဲ့ဒီမူဘန်းအိမ်ရာတွေကလေငားနေမှဆိုရင်တေးကြတယ်3လစာပုံပေးရမှဆို5000ဖြစ်နိုင်တယ်ပိုးဖြူတက်ပြောတဲ့ UNG ဝင်ကြီးတွေမဲဆောက်မှာ5000အိမ်နေတယ်ဆိုတာတိတ်ပြီးတော့ဖြစ်နိုင်တယ်เนาะအဲ့ဒီမူဘန်းနေတိချအိမ်ယာတွေပေါ့5000ဆိုတာပုံပေးလိုက်တာ3လစာသဘောပေါ့အမခန့်ချင်းခပကံလို့ခေါ်တယ်ထိုင်းလိုမျိုးလေခပကံလို့ခေါ်တယ်အဲ့ဒါမျိုးပုံပေးလိုက်ရတယ်3လစာပြီးတော့မှတလကို1000ကျွဲရေကမိက3တလောက်ထက်ရှင်းရတယ်အဲ့ဒါမျိုးတွေဖြစ်နိုင်တယ်အဲ့တော့ပိုးဖြူတန့်ပြောတဲ့ NUG ဝင်ကြီးတွေမဲဆောက်မှာ5000အိမ်ဘက်5000တန့်အိမ်ငှားနေတယ်ဆိုတာဖြစ်နိုင်တယ်ဒါပေမဲ့လို့ပိုးဖြူတန့်เนาะတကယ်ဒီအညာဒေတာမှာရှိတဲ့ PDF တွေနဲ့ကရင်နီမှာရှိတဲ့ PDF တွေကိုထိထိမိမိထောက်ပံ့ပေးနေတဲ့ပိုးဖြူတန့်မြေပြင်ကိုထောက်ပံ့ပေးနေတဲ့ပိုးဖြူတန့်လုံးဝတော်လှန်ရေးတဲ့ရက်နာသွားအောင်ထုတ်ချခံလိုက်ရတယ်။ဒါမြေပြင်ကိုဓာတ်ရိုက်လှူနေတဲ့ PDF ထောက်ဖို့တွေပေါ့နောက်တစ်ခါ UNG ကိုထောက်ခံလာမေးရင်မူဝါဒအားဖြင့် UNG ကိုထောက်ခံတယ်။သို့တော့ UNG ရဲ့လှုပ်ဆောင်ချက်တွေကိုမကြိုက်လို့ဝေဖန်နေတဲ့လူတွေပေါ့အဲအဲ့ဒီလိုလူတွေတော်လန်ရေးလဲလို့တယ် UNG ကိုလည်းထောက်ခံတယ်သို့တော့လိုအပ်ချက်တွေရှိနေရင် UNG ကိုဝေဖန်တဲ့လူတွေကိုသူတို့ကလူစုလူဝေးနဲ့ဒီနီပိန်းတွေစုပြီးတော့မှဒီစုပြီးတော့မှဝိုင်းတိုက်ခိုက်လိုက်တယ်ပိုးဖြူတန့်လုံးဝပြုတ်ကျသွားတယ်အမ်ပိုးဖြူတန့်ပြုတ်ကျသွားပြီးတော့နောက်ထပ်ဒုတိယဆိုရင်တက်ကမူးညိုတို့เนาะဒါUNG ရဲ့လိုအပ်ချက်ကိုတိဒါအမြဲတမ်းလူလူဝေဖန်နေတာရှိတော့လေတက်ကမူးညိုတို့ဒါလုံးဝအဝေဖန်ခံရတယ်နောက်တစ်ခါတကမူးညူတို့ဒါလုံးဝပြုတ်ကြသွားပြီမတိုင်အောင်တော့သူ့ကိုလူတွေအာယုံမဆိုင်တော့ဘူးသူ့ကိုဆိုရင်လူတွေကယွံမုံသွားတဲ့အထိကိုဖြစ်သွားတယ်ညီပိန်းနေပေါ့နော်ညီပိန်းနေယွံမုံသွားတယ်ဖြစ်သွားတကမူးညူထားလိုက်တော့တကမူးညူပြီးတော့နောက်တစ်ခါဒေါ်အိုက်ရစ်စင်ကာပူကဒေါ်အိုက်ရစ်အဲစင်ကာပူဒေါ်အိုက်ရစ်လည်းလို့ပဲအဲတရင်ပေါက်ကြားမှုတွေရှိတယ်ပေါ့အများတန်း live လွှင့်နေဆိုတော့စကားပြောပါများတော့စကားတွေကတချို့စကားတွေအမှားပါသွားတာလည်းဖြစ်ကောင်းဖြစ်နိုင်ပါတယ်ပေါ့တချို့စကားတွေအမှားပါသွားတာဖြစ်နိုင်ပါတယ်ဒေါ်အိုက်ရစ်ကျွန်တော်ထင်တာပေါ့နော်ချွတ်စကားတွေအမှားပါသွားတယ်ဒေါ်အိုက်ရစ်လည်းအဲ့လိုပဲပိုးဖြူတန့်လိုပဲထပ်ပြီးတော့ဖြုတ်ချခံရတယ်အဲ့တော့မြေပြင်ကိုထောက်ပံ့နေတဲ့ထောက်ပို့တွေဆိုရင်သူတို့ကအုပ်စုအာကိုနဲ့ဝိုင်းဖြုတ်လိုက်ကြတယ်နော်ဟောတကယ်ညစ်သီးညစ်ပတ်စကလုံးတွေနဲ့ကိုဝိုင်းဖြုတ်တာဗျဒီအကြမ်းဖက်စစ်တပ်လော်ဘီလုပ်နေတဲ့လူတွေညစ်သီးညစ်ပတ်ပြောတယ်ဆိုတာဒီဘက်ကညီပိန်းတွေကိုမမှီဘူးညီပိန်းတွေကဒီစစ်လော်ဗီဒီယိုဒါလင်းထိထိမိမိမတွန်းလှန်မတိုက်ခိုက်နိုင်တာ
กูตัวเลยยิ่งอ่ะไปดูนะเช่นเช่นส่วนนี้ไปเนี่ยสเปเชียลไต่ไข่ไหนเลยแต่แกกูมันยึดตีเนี่ยไปลุยเอาเยอะปัสเซนเลยเปลี่ยวจ้าตัวอะไรที่อยู่ไต่ไข่ไหนเลยอ่ะจันทร์รู้นี่ไปเนี่ยส่วนอยู่ไปไอ้ดอกบูบิวแต่เปลี่ยวจ้าขยันเลยแต่กามูนิวเปลี่ยวจ้าขยันเลยเนาะตัวไอริสเปลี่ยวจ้าขยันเลยแต่ตอนนี้เป็นกูทั่วไปในลุยที่สุดโลกว่าเปลี่ยวจ้าขยันเลยตัวดีลุยสู้ลุยเอียนเลยกูสเปเชียลเปลี่ยวจ้าที่บ้านเดี๋ยวเอลูมิวไปด่าเนี่ยเป็นกูตายใหญ่ทั่วไปในลูดีโซนด่าเผาชาแข็งยาเลยตัวก็ดีฟังวิดีอาร์ลงกูตัวสีไปยาวเช่นนะบอลีด่าเลยตัวเย่ตัวเลี้ยยี่แมนเจอร์เล็บที่กางเพียงไหนบ้างเดี๋ยวบอกไอ้รอบเบลจินน่ะก็น้าสู้เขาเดี๋ยวกูสาวหลังเลยกูสาวหลังเลยเอลูไปตายแข็งยาด่าไปเนาะด่าสู้ยังเนาะด่าหนูเป็นยาเช่นนี้เดี๋ยวมาแต่แกกูไปตีดเช่นนี้ยี่เดี๋ยวกูไปตีเช่นสูเดี๋ยวกูไปตั้งใจเลยยีเด็ดแต่แกกูยีเช่นสีเด็ดพี่ดอกโตแล้วยีกูซ้อโซ่เล่าโซ่หูดีเล่าเกิดอ่ะโตแล้วยีตัวซ้อโซ่ยัดดีเกิดกูสาวหลังเลยเชื่อใจแข็งยาเลยมีบิ้งได้ยังตัวนี้ลุยสูเชื่อใจแข็งยาตัวก็เมียเด็กหัวเป็นมาเลยสิลบีดีบอลหัวเป็นมาสิบ่มาหัวเป็นมาสิบ่มาลูกคนที่บ้ากูพามาลูกคนมาเลยทำไมมาลูกคนมาล่ะพ่อมาลูกคนมาล่ะเราไม่ตีกูท่าไรดอกไอ้ดอกหัวเป็นมาสิบ่มาสีเด็ดที่เป็นมาพามาเลยเราไม่ตีกูอ่ะสีเด็ดมีเพียงได้ยัดลู่เดียอันยูจีลู่ว่าใช่หรือวิบันเนี่ยลู่ดีส่วนตัวเชื่อชาเดียวันมีไต่ไข่เดียลู่เดียวอย่าปาเซนเลยเนี่ยกูไต่ไข่ได้เอ็มแต่เอาแต่จ่าเดียลู่ยัดดีเดียเนาะหัวเป็นก็สิลบีดีสิคุยดีแท้สิคุยลบีดีแท้เรามาปูบีเรามาตัวก็ส่วนสาวนั่งส่วนสี่เดียจันโน่นี่ไปนี่อะไรบ้างเลยตัวสิลบีสิคุยดีกูไต่ไข่เดียเนี่ยมาเรามาหูกูตัวนั้นยี่เอียจูจริงจริงไต่ไข่เดียเนี่ยมาเอียงกูจวนจริงจ่าเดียแต่แกกูยี่ตีนยี่ไปเอาลงนี่เนี่ยตัวไต่ไข่จ่าเดียเนาะกูสาวหลังเนี่ยตายไข่แข็งยาเลยปูผิวตาตายไข่แข็งยาเลยตัวไอเดียตายไข่แข็งยาเลยตากามูนิวตายไข่แข็งยาเลยเปลี่ยวจ้าตัวเลยลงว่ากูนั่นแหละมาทุนยาเนี่ยที่กูเนาะดูเตี้ยวเย็บปัสเซเนอร์กิซาร์เลยบ่ที่กูตายไข่แข็งยาเลยหูด่ายอมหูด่ายอมหูด่าเนเน่มาหูด่าเนเน่ตายไข่แข็งยาเลยน้าสงดีนี่น้าสงพี่ด่าสูนเนาะปูนักงานเนี่ยแปลงเซลูเนี่ยพี่เด้ปูนักงานเนี่ยแปลงเซลูเนี่ยพี่ด่าแต่แกปูนักงานพี่โอ้นี่เลยยาดีก้าแต่แกทวชินยามากันยูจีเอตาวงชีเดลูดีทวชินยามาบ่กากวยยิ่งสูงเลยกากวยยิ่งพยศสูงเงินสีดีน้าสาวกากวยยิ่งไม่ค่อยนอนมาอันยุ่งจีสุยาตะคุลงเยพยศสูงเงินสีดีกูนิพงเล่ถ้าตูกูนิพงเล่ทัศน์ชินยามะเนียกูอัตโรกัตทัศน์ชินเบเน่แปนเซลูกูบาปีไลเลสโรอันยุ่งจีกับแปนเซลูอัชเชลเล่มาดีปีไลเดมุจีอัชเชลเล่มาดีเอ้อปูนักอาพยศสกานะแปนเซลูสกาพยศสกานะคู่ชินจีเยมุจีอัชเชลเล่ดีตัวกว่าเลยอ๋อดีงูจีเอชเลโก้เป็นเซลูเบก้ายาเลยสุดอันยูจีเสียไปยามาบ่ไอ้รู้อันยูจีก้าเป็นเซลูโก้งูจีเอชเลมาเลยปูปีไล่ดาบบ่ยานอตรูปีตินเนี่ยเก่งกันนั่นเท่าปูปีไล่เดออันยูเป็นเซลูอะไรอะไรเราทวีปโอเดบ่ทวีปโอเดอันมาเชลเลดีเดตัวกว่าดาวูจันโอรูตุยาเดไอ้รู้ด่าบาปีลาเลยสุดอ๋อตอนนี้เอ็งอาจูเช่นเช่นกูตัดไข่ปีสุดเนี่ยอันยูจีโก้เป็นเลยน้ากูยันนี่ปานี่เดสุดเดบ่สีเดไอ้รู้จันโอรูดีตอนนี้บลูชีสามเลยแต่แกกูเจ็บๆตาตามามาตาฉันตอนแรกมาสูดได้ดูดีแต่ตอนนี้กูเผาชาแข็งยาเลยนับตัวยาวเจียนนี่เลยไอ้ดอกบาลเลยส่วนนิ้วพงพงนิ้วพงสุดาอูพูดได้บาราพงจิ๋วเปล่าดำมือเนาะนิ้วพงสุดาคริสเตียนเสียดอติดดำมาละคริสเตียนเสียดอว่าตัวตูใส่ดิวยี่เล่าดีนะเนาะตูติดตามาตัวตูใส่ดิวยี่เล่าพี่ดอมาเอซีซีเงี้ยนี่ละคริสเตียนพงจีดีเทมาสูดบ้ามาลูกจิตตามมือมือชีเบนเนี่ยแต่แกเอเอจะจันนี่เดนูพงพงตัวต่อตาอันยูจีวิบันลู่สูบีเรามานูพงพงอยู่เลยบาร์เลยแล้วนับป่วยซาเนาะพาป่วยซาเนี่ยป่วยซาแต่ปาร์ตี้ทาวน์เดย์คุยทัวร์ยี่ต่อมาบ้านยาสูบีเรามาตายไข่เดย์นูพงพงเลยตายไข่แข็งยาเลยแล้วทุกว่าพาพี่เด็กจันนู่นี่ไปเอาสูบอะไรต่อเอ้าจีนี่เลยถ้าเอาจันนู่นบลูเราจามเลยจันนู่นยามานายงานอะไรนายงานยี่ยี่จีนเอ็มแต่มาในบาร์เลยนายงานยี่ตัวก็เอ็มแต่มาในบาร์เลยพี่เด็กกูไปเนี่ยกูไปส่วนซาเนี่ยลีลาไหนส่วนเลยบ้ามาไม่ใช่บุตรุกาบาลเลยส่วนยีซีจังโบไล่ดีดออกมาเท่าแข็งนะยีซีจังโบไล่ดีดออกมาตุรุเล่าด่าปลุกแล้วส่วนปลุกนายมันเลยนายไม่เบกูยัดดีเลยไอ้ยังน้องอ่ะปลุกนายมันเลยนายไม่เบกูตุรุยัดดีด่าเปล่าปลุกเองอ่ะเต่าเลยเป็นเซลูเองอ่ะเต่าละเป็นเซลูนายไม่ได้เป็นเซลูเบกตัวเลยอายุจีเนี่ยดีเบก้าโอ้ตอนนี้เองอ่ะสู้พ่อดีนะพี่เด็กส่วนอายุจีนายไม่ลุดูว่าอายุจีโอเขาคำมุ่งหมายอะไรส่วนอันยูจีแบบมาตรุนนี่จ้าเลยนี่ไปเลย
ปดูนายมันเลยเปียวยังเนาะโหนายมีโอ้เป็นลางน่ะบ่เปียนายเนี่ยเป็นมาเป็นหนีจ้าเด้อเออปั้นเซโลก็บุญนกาโกลงมาผุ่ชัยนายไล่ปีบุญนกาโกปั้นเซโลว่าหมอไม่จิ่นายอ๋อไหนกดไล่ปีได้เฉยมาปั้นเซโลนอกซ้องตินตัวได้ปู้กูจนอเนงเหลดิผัดไล่ยาเด้อจนอผัดไล่เด้อผัดไล่ได้เฉยมาบาแล้วสุดรอเด้อลูတွေก็ NUG โกหลู่ยินမြေပြင်ကိုမရောက်ဘူးအဲ့ဒီအတွက်ကြောင့်မြေပြင်ကိုထိုင်ရိုက်လှူကြပါဆိုပြီးတော့မှ NUG ကိုဝိုင်းပြီးတော့နှိပ်ကွကြတယ်အဲ့ဒါကြောင့်မို့လို့ NUG ထံကိုတဲ့ NUG စီကိုအလှငွေတွေမရောက်ဘူး NUG ကိုအလှငွေမရောက်တော့ NUG က PDF တွေကိုပြန်ပြီးတော့မထောက်ပံ့နိုင်ဘူးအဲ့ဒါလို့နဲ့တန်တရာလဲသွားတယ်ပြောချင်တာ NUG ကကောင်းတယ် NUG လုံးဝချုပ်ရင်ချက်မရှိဘူးလုံးဝလိုအပ်ချက်မရှိဘူး NUG အားလုံးကောင်းတယ်ဆိုပြီးတော့မှပန်ဆယ်လို့ရေးသွားတယ်အဲ့ကျွန်တော်တို့အချက်လက်တွေနဲ့ပြောရရင်ကျွန်တော်တို့ CRPH ပေါ်တော့ကျွန်တော်တို့တွေအားလုံးပြည်သူလူထုတွေအားလုံး CRPH ကိုမရရောက်အောင်အမေရိကန်ဒေါ်လာနဲ့ရအောင်ကျွန်တော်တို့လှူခဲ့ကြတယ်ပေးပို့ခဲ့ကြတယ်ထိုင်းဘက်ကနေဒေါ်လာလက်ဒေါ်လာကနေမှအမေရိကန်ကိုပို့အမေရိကန်ဘဏ်ထဲကိုထည့်ကျွန်တော်ခက်ခက်ခဲနော်လှူခဲ့ကြတယ်ကျွန်တော်တို့အားလုံးရဲ့ဘုံရေမှန်းချက်တစ်ခုတည်းပဲကျွန်တော်တို့အားလုံးရဲ့ဘုံရေမှန်းချက်ကတစ်ခုတည်းပဲအဲ့ဒါပါလဲဆိုတော့ကျွန်တော်တို့စစ်ခွေးကိုတော်လှန်ဖို့ကျွန်တော်တို့အားလုံး CRPH ကိုလှူခဲ့ကြတယ်ဒါပေမဲ့ကျွန်တော်တို့လိုချင်တဲ့နေရာကိုအလှူငွေတွေမရောက်ခဲ့ဘူးနောက် NUG ပေါ်လာတော့လည်းအဲ့လိုပဲကျွန်တော်တို့ NUG အတွက်ပဲကျွန်တော်တို့လုပ်ပေးခဲ့ကြတယ် NUG ပေါ်ပေါ်ချင်းပထမဦးဆုံးအလှူရှင်ကိုပြောပါဆိုကျွန်တော်တို့ထိုင်းရောက်မြန်မာတွေအစဦးဆုံးအလှူရှင်တွေနော်နိုင်ငံတကာရောက်ဆန္ဒပြတဲ့မြန်မာတွေကိုပြပါဆိုကျွန်တော်ထိုင်းနိုင်ငံပထမဦးဆုံးပြခဲ့တာဒါကျွန်တော်ပထမဦးဆုံးလုပ်ခဲ့ကြတာတကယ်ကိုတက်ကြွကြွပဲ NUG ဆိုတော့လည်း NUG ကိုတက်ကြွကြွပဲကျွန်တော်လှူခဲ့ကြတယ် CRPH ဆိုတော့လည်း CRPH ကိုကျွန်တော်တက်ကြွကြွပဲအရင်ဆုံးလှူခဲ့ကြတယ်ဒါပေမဲ့မြေပြင်မှာကလေးတွေတကယ်တည်နေပြီပထမဦးဆုံးဆိုရင်အဲ့ဒီသခိုင်းတိုင်းစပ်ပြချင်းမှထင်တယ်ဟုတ်တယ်သခိုင်းတိုင်းဒီပဲရင်စပ်ပြချင်းတို့ဘာတို့မှကလေးတွေတည်တယ်ဘာဦးဆောင်မှုမှလည်းမပေးဘူးသူတို့ပြောတဲ့စကားကဘာဖြစ်လဲတွဲတိုင်းမှာစက်ကောင်းရှိတယ်ဆိုပြီးတော့မှဒီတိုင်းကြီးလွတ်ထားတယ်ထောက်ပံ့မှုလည်းမပေးဘူးဦးဆောင်မှုလည်းမပေးဘူးဘာမှလည်းမပေးပါဒီတိုင်းကြီးလွတ်ထားတယ်ကလေးတွေမသေးကုန်တယ်လေမသေးတဲ့မဲ့သေးတယ်ဒါပြင်အဲ့ဒါပြင်3လလောက်ကြာသွားပြီအဲ့သေးတဲ့လူကလည်းသေးသွားပြီ3လလောက်ကြာပြီဆိုတော့ NUG မှာအလှူငွေတွေရှိတယ်ကလေးတွေစီရောက်လာဆိုအဲ့3လကြာတဲ့တိအောင်မရောက်သေးဘူးစပြချင်းပြီးတော့ဒုတိယအများဆုံးဒီ PDF အင်အားကောင်းပြီးတော့မှလုံးဝPDF တွေအရင်အင်အားကောင်းလာတဲ့ပင်လယ်ဘူးလဲအဲ့လိုပဲစစ်တပ်ရဲ့ဖြိုခွင်းခြင်းကိုမိကုံရန်ကုန်ခံရတယ်သူတို့စီမှာဒီတလုံးတို့ပြည့်ရတဲ့တူးမီးတွေတောင်မှစွန့်စုံလင်လင်မရှိကြသေးဘူးခလေးတွေကြောက်စစ်လက်ခဲကိုကောက်ပြီးတော့ပြန်ပစ်နေရတဲ့အနေထားမှာအဲ့ဒီတိုက်ပွဲက၄လလောက်ကြာတယ်အဲ့ဒီ၄လလောက်ကြာတဲ့အထိကိုအဲ့ဒီပင်လယ်ဘူးဘက်မှရှိတဲ့ PDF အဖွဲ့တွေအလှူငွေလုံးဝမရခဲ့ဘူးထောက်ပံ့မှုလုံးဝမရဘူးဆိုတော့ကျွန်တော်တို့က NUG ကိုအလဲကနေတိုက်ခိုက်နေတာမဟုတ်ဘူးအလဲကနေဝေဖန်နေတာမဟုတ်အဲ့ဒီဝေဖန်မှုတွေကျွန်တော်တို့ဝေဖန်တယ်ကျွန်တော်တို့ထောက်ပြတယ်ကျွန်တော်တို့တည်င်းလေးပို့တယ်ဒါပေမဲ့ကလေးလေးစီမရောက်ခဲ့ဘူးသူတို့အဲ့ချိန်မှာသူတို့ဘာလုပ်လဲဆိုတော့သူတို့ NUG တွေကလည်းအထိုင်မကြသေးဘူးနိုင်ငံခြားကိုအကုန်လုံးတွားဖို့တော့နိုင်ငံခြားကိုမရောက်သေးဘူးတွားဖို့သူတို့လုံးပန်းနေရတော့ပဲဒီတည်နေတဲ့ PDF တွေသူတို့မကြည့်အားသေးဘူး PDF NUG ကိုယ်တိုင်ကနိုင်ငံခြားကိုမရောက်ကြသေးဘူးအကုန်လုံးထိုင်မကြသေးဘူးသူတို့ထိုင်ကြဖို့သူတို့လုံပန်းနေတဲ့အချိန်မှာမြန်မာပြည်ကကလေးတွေတည်နေပြီအဲ့တော့ကျွန်တော်တို့ NUG ကျွန်တော်တို့မစောင့်နိုင်တော့ဘူးအဲ့တော့ကျွန်တော်ကိုနီကိုဟာနဲ့ကိုလောက်ကြမယ်ဟေးဆိုပြီးတော့မှကျွန်တော်တို့ဒီထောက်ပို့အတင်းအဖွဲအသေးလေးတွေကမြေပြင်ကိုတိုက်ရိုက်လှူတယ်မကြဘူးမြေပြင်တိုက်ရိုက်လှူတယ်နော်အဲ့ဒါကျွန်တော်ထင်တယ်2020နဲ့နော်အဲ့ရက်နှစ်ကာလအပိုင်းခြားကိုပြောမယ်ဆို2022ရဲ့အလယ်ပိုင်းလောက်မှာပေါ့အဲ့ချိန်မှာကျွန်တော်တို့မြေပြင်မှာရှိတဲ့ကလေးတွေမြေပြင်မှာရှိတဲ့စစ်ပညာသင်တဲ့ PDF တွေကိုကျွန်တော်တို့ကိုယ်တိုင်ကိုကြဓာတ်ရိုက်ချက်ချင်းလို့ချက်ချင်းလွှဲပေးချက်ချင်းလို့ချက်ချင်းလွှဲပေးတော့ကလေးတွေလည်းထိုက်တဲ့ဇေဝရလာတဲ့ထိုက်တဲ့စားနပ်ရိက္ခာတွေရလာတဲ့အဟာရတွေရှိလာတဲ့နော်သင်တန်းတွေကိုကောင်းကောင်းမွန်မွန်တက်နိုင်တယ်နောက်တစ်ခါဝယ်တင်ဝယ်ထိုက်တဲ့လက်နက်တွေသူတို့ဝယ်နိုင်ခဲ့တဲ့အချိန်မှာတက်တော့တင်းဖြစ်လာတော့တော်လန်ကြီးကိုတော်တော်လေးအားမြိုင်လာတယ်တော်လန်ကြီးတော်တော်လေးမြိုင်လာတယ်သို့တော့အဲ့ဒီအချိန်မှာ NUG ကပါဝါနဲ့ကြသွားတယ်ဘာလို့လဲဆိုတော့သူစီကငွေမရဘဲနဲ့ပြည်သူလူထုစီကပဲရတာဖြစ်တဲ့အတွက်ပြည်သူ PDF တွေကလည်းပြည်သူလူထုစီကိုပဲသွားကြတော့တယ် NUG ကိုမလာကြတော့အဲ့ဒီအချိန်မှာ NUG ရဲ့ပါဝါ NUG ရဲ့ဩဇာနည်းနည်းရော့ကျသွားတယ်သို့တော်တော်လှန်ရေးကမြိုင်ဆိုင်လာတယ်အ
ไอ้เจ้ามาอยู่ที่ตู้เย่อซาวตู้เปลี่ยนตีซาวบัวตัวเมียเบียงโง่ไดย้ายหลู่เนเด้ทอกปู่ดิโอตู้ลงมาไต่ไข่ดาลงมาผุ่ชะเด้အဲ့တော့ကျွန်တော်တို့ဘာကိုတော်လှန်နေတာလဲလို့တောင်ကျွန်တော်တို့မေးရမလို့ဖြစ်နေပြီအဲ့တော့အဲပန်ဆယ်လိုကိုပြန်ပြောရမယ်ဆိုရင်ဒေါ်ပန်ဆယ်လိုအနေနဲ့ဓာတူလုံးဝဓာတာဝန်ပြက်ကွက်ခဲ့တယ်သူရံမုံငွေရှာတယ်သူအများကြီးလုပ်ပေးခဲ့တယ်ကျွန်တော်တို့သိတယ်ထောက်လဲထောက်ခံတယ်အားလဲပေးတယ်လေးလဲလေးစားတယ်ဒါပေမဲ့သူတာဝန်ပြက်ကွက်ခဲ့တာက PDF တွေဘလောက်သိနေတယ် PDF တွေဘလောက်ဒုက္ခရောက်နေတယ် PDF တွေဘယ်မှာဘလို့ဖြစ်နေလဲဆိုတာကို तू လုံးဝသင်ချင်းရေးချင်းပြောချင်းမပြုတ်ခဲ့ဘူးသူမမေဖရားရဲ့ဖုံးတကူကြောင့်အရာအလုံးအောင်မြင်နေပါတယ်ဆိုတာကြီးကိုပဲတင်ပြခဲ့တယ်ခုနကဘုန်းကားကိုသူအလဲထိုးလိုက်တယ်ဘုန်းကားကိုလုံးဝခေါင်းမပေါ်နိုင်အောင်သူသူ့ကိုအဖက်ဖက်ကဝိုင်းပြီးပေးကြတဲ့ဒေတာအချက်လက်တွေနဲ့သူတယောက်တည်းစုပြီးတော့ပြောလိုက်ကြတယ် NUG ကလည်းပေးမယ်တခြားညီပိနေကလည်းပေးမယ်ဟူလူကလည်းပေးမယ်အချက်လက်တွေအားလုံးကပန်ဆယ်လူကိုပေးတယ်ပန်ဆယ်လူကပြောတယ်ပြောတော့ဘုန်းကားခေါင်းမမော်နိုင်တော့တဲ့အချိန်မှာငါပြောတဲ့မြန်မှန်ပြီငါပြောရင်လူတွေအားလုံးထောက်ခံပြီဆိုတဲ့အချိန်မှာပန်ဆယ်လူနောက်ဆုံးတင်ထားတဲ့ပို့ကိုသွားပြီးဖတ်ကြည့်လိုက်ပါလူတွေကအယူကြီးကိုလှူရဲမြေပြင်ကိုမရောက်ဘူး PDF တွေဒုက္ခဖြစ်တယ်အဲ့တော့အယူကြီးကိုမလှူကြနဲ့လို့ဆိုပြီးတော့မှလူတွေကအထူးသဖြင့်ကျွန်တော်တို့အုပ်စုတွေကဝိုင်းပြီးတော့ပြောကြလို့အယူကြီးစီမှာဒီအလှငွေရရှိမှုအင်မတန်မှနဲပါသွားတဲ့အလှငွေရရှိမှုနဲတဲ့အတွက်ကြောင့် PDF တွေကိုမထောက်ပံ့နိုင်ဘူးမထောက်ပံ့နိုင်တော့ဒီလိုပြဿနာတွေတက်တယ်ဆိုပြီးတော့ပြောတာကျွန်တော်တို့အားလုံးသိတယ်เนาะကျွန်တော်အစောဆုံးကျွန်တော်တို့အားလုံးတညီတညွတ်တယ်တသွေးတယ်တသားတယ် NUG ကိုပဲကျွန်တော်တို့ပေးခဲ့ကြတာလေ NUG ကိုပဲကျွန်တော်တို့လှူခဲ့ကြတာလေဒါပေမဲ့ကလေးတွေတကယ်လိုအဲ့တဲ့အချိန်မှာတကယ်မရောက်ဘူးကိုဩဇာပဲကိုအရင်တည်ဆောက်နေတယ်ဆိုတော့ NUG ဥစားပေးမှုတကယ်မှားခဲ့တယ်เนาะဒါတစ်ချက်ဒါသိကြတယ် NUG ဥစားပေးမှုမှားခဲ့တယ်သူတို့နေရထိုင်ခဲ့အထိုင်ကြရေးတော့သူတို့နိုင်ငံသားမှာသူတို့ရုံးခွဲတွေဖွင့်ရေးသူတို့တဏှာတဏှာတွားရင်တဲဖို့ခိုဖို့နေရကောင်းရရှိရေးကိုပဲသူတို့ဦးစားပေးနေတယ်မြေပြင်မှာတည်နေကလေးတွေသူတို့လှည့်မကြည့်နိုင်ခဲ့ဘူးသူတို့နေရထိုင်ကြပြီဆိုတော့လေ NUG ကသူ့ရဲ့ဩဇာပဲသူတည်ဆောက်တယ်ကလေးတွေကိုလိုက်လံစီယုံခြင်းဆွဲဆောင်ခြင်းသူတို့မပြုတ်ဘူးငါတို့ဇာတ်တင်နှန်းပြလိုက်တဲ့ PDF တွေငါတို့လက်အောက်ကထွက်တဲ့ PDF တွေပဲလက်နဲ့ရရမယ်ငါတို့လက်အောက်ကထွက်တဲ့ PDF တွေမှာပဲလက်နဲ့ရှိရမယ်ငါတို့ပြောတာနားထောင်တဲ့ PDF တွေငါတို့သစ္စာခံတဲ့ငါတို့ပြောတာနားထောင်တဲ့ PDF တွေငါတို့ခန်းနေရလုံမဲ့ PDF တွေငါတို့ကိုလုံးဝဘာသခုံးမှပြန်မပြောတဲ့ PDF တွေပဲငါတို့လက်ထဲမှာလက်နက်ရှိရမယ်ဆိုပြီးတော့မှလုတ်ခဲ့လိုက်တယ်အဲ့ဒါတွေကလုံးဝအမှားတွေဒါတွေမှားတယ်နောက်ခုနကအစကိုပြန်ကောက်မယ်ဆိုရင်အဲ့တော့ကျွန်တော်ထိတ်မှာဘုန်းကားရဲ့လိုအပ်ချက်တွေကျွန်တော်ပြောပြပါပြီအခုပန်ဆယ်လိုရဲ့လိုအပ်ချက်တွေပြောတာနော်အဲ့တော့ဘုန်းကားကသူလုံးဝအလဲထိုးလိုက်တယ်ဘုန်းကားခေါင်းမမော်နိုင်တော့ဘူးဘုန်းကားလည်းမှားပါတယ်လို့အားလုံးကမြင်လာအောင်အဖက်ဖက်ကပေးတဲ့အချက်လက်ပေါင်းစုံကိုသူတယောက်တည်းတိုင်ခံပြောတယ်နော် NUG ကလည်းပန်ဆယ်လူကိုအချက်လက်အမှားတွေပေးလိုက်တယ်နော်ငွေကြေးကိန်းကိန်းတွေပို့ပြီးတော့ပြောလိုက်တယ်အဲ့မှာပန်ဆယ်လူကသူထပြောတယ်ထပြောတော့ဘုန်းကားခေါင်းမမော်နိုင်တော့ဘူးအများနဲ့တယောက်ဘယ်လိုမှမရှင်းနိုင်ဘူးအဓိကဘာလဲဆိုတော့ဟော2019တုန်းကဦးဇာကနာပြောခဲ့တဲ့စကားကိုကျွန်တော်တို့သွားပြီးသတိရတယ်။ဒေါ်အောင်ဆန်းစုကြည်ရဲ့အိမ်ထဲမှာပဲဒီမိုကရေစီရနေတယ်ဆိုတဲ့စကားအဲ့ဒီတုန်းကတော့ကျွန်တော်တို့ဦးဇာကနာကိုကျွန်တော်တို့အားလုံးဝိုင်းပြီးတော့ဝေဖန်ခဲ့ကြတယ်ကျွန်တော်တို့အပြစ်တင်ခဲ့ကြတယ်ဘာလို့ဆိုတော့ဦးဇာကနာတို့ကပညာလည်းတတ်တယ်နိုင်ငံရေးရေချိန်လည်းမြည်တယ်သူကအမှန်ကိုအမှန်တိုင်းလည်းမြင်တော့အမှန်တိုင်းထုတ်ပြောတဲ့အချိန်မှာကျွန်တော်တို့အဲ့ဒီတုန်းကဦးဇာကနာကိုကျွန်တော်တို့အများကြီးဝေဖန်ခဲ့ကြတာအခုမှကျွန်တော်တို့မှားမှန်းသိတယ်ဟုတ်တယ်ကျွန်တော်တို့တကယ်တောင်းပန်တယ်ဦးဇာကနာကိုတကယ်ပဲဒေါအောင်ဆန်းစုကြည်ရဲ့အိမ်ထဲမှာပဲဒီမိုကရေစီရနေတာအပြင်မှာမရဘူးမရဘူးဆိုတာကဝေဖန်လို့ကိုမရဘူးเนาะ NLD ဆိုတာလက်ထက်မှာလဲ NLD ကိုမဝေဖန်နဲ့တဲ့ NLD အမတ်တွေစောက်တရွဲလုံနေတာ NLD ဝင်ကြီးတွေစောက်တရွဲလုံနေတာအဲတုန်းကဘာဖြစ်လဲဆိုခွေးဝမ်းတာမယ်เนาะ NUG မှာကအာနာ85ရာခိုင်နှုန်းပဲရှိတယ်အဲဒါကြောင့် NLD ကိုမဝေဖန်ရဘူးဆိုပြီးတော့နေလိုက်ကြရတယ်အခုလဲ NUG ကအစိုးရမဖြစ်သေးဘူးတော်လှန်ရေးကာလမို့လို့ NUG ကိုမဝေဖန်နဲ့အောင်ဆိုတော့အဲ့ဒါလို့မဝေဖန်လို့ခုကလေးတွေတည်နေတာလေမတည်တဲ့ကလေးတွေတည်တာလေအဲ့တော့ဝေဖန်ရမယ်ဝေဖန်လို့မှမရတော့ဘာလုပ်လဲဆိုတော့ကျွန်တော်တို့မြေပြင်မှာတိုက်ပွဲဝင်တဲ့ကလေးတွေလက်ထဲကိုရောက်အောင်ဆိုပြီးတော့မှကျွန်တော်တို့ကိုနီးကိုဟန်နဲ့ကိုပေးတဲ့အစီအစဉ်ဆွဲလိုက်ကြတယ်အဲ့လိုပေးတဲ့အစီအစဉ်ဆွဲတော့မြေပြင်ကိုဓာတ်ရိုက်လှူနေတဲ့မြေပြင်ကိုဓာတ်ရိုက်ထောက်ပံ့ပေးနေတဲ့ထောက်ပို့တွေကိုတို့လူစုလူဝေးနဲ့တို့အင်အားကောင်းကောင်းနဲ့မီဒီယာအားနဲ့တို့ဖြုတ်ချတယ်တို့ကန်ထုတ်တယ်အကုန်လုံးနက်လက်မထူနိုင်အောင်
เลี้ยงจ้ากงเนี่ยไอ้ที่เชื่อมาตัวกันถ้ากูเอาเมียมุดกูก็สิคุยดิยามาบีเรียนเนี่ยอันเนี้ยอันเนี้ยเปลี่ยวยี่ถ้ากันจะโน้ตเอาเมียมุดตัดมาเด้อหนีไปเนี่ยจ้ารอไอ้เขาเด็ดจะโน้ตไลฟ์จะมาเปลี่ยวจ้าเลยไลฟ์เปลี่ยวจ้าครับไอ้รอหนีไปเนี่ยเอาเมียมุดก็ก็ตอนนี้ไปรอได้ดีกูนี่เพียงกูใช้ยาเท่าเป็นนี่เท่าบุหรี่เพี้ยวช้าในนาวตัวก็เอาเมียมูรูตั้มมาเลยไอ้มาเช่นรวยเลยเนาะแต่ก็เป็นเซลูเย่รวยเช่นกันปีเดียดีบ่ตัวตาวงเปียกกว่าแค่เลยปีเดียดีเยกูซ่าปีดูรูดูเยกูซ่าเปียวเต็นอะไรตัวมาเปียวแค่กูตัวเอียมยาหยารูเท่าแค่มูยาหยากูไปตัวเท่ากันมุยาวยอบิดอปาวงแค่เดียวปีดูดูดูประกาศตัวมันยัดดีแค่วูถ้าก้าเป็นเซลูเย่ลงว่าอันนี้ได้เฉพาะเลยตัวน้องสงตินหาได้ปูลูมิวปีดูดูดูก้าจโนรูก้านางเอกตาจวัดลูกชายได้ดูดีก้าอันยูจิโกลูลูปีเดียร์ละเที่ยวมันยาวบุเอออันยูจิโกลูจ้าดอนเอลูลูกสาวเอลูตัวยีเดียพี่โอเดียจโนรูอาลงตีจ้าบาร์เดียจโนรูอาลงซีอาร์บีเอชเนี่ยเอ็นยูจีกูอ่ะสองคนจันทร์รู้ยาวอังลูกเกจาร์เลยไม่ยาวยาวอังลูกเกจาร์เลยถ้าเป็นแม่แต่เกิดตีนี่ได้คลีดีแต่เกิดดูข้าพี่นี่ได้ปีเดียดีแต่เกิดอัตส่วนนี่ได้ปีเดียดละเท่ากูลูจีนั่นใช่ไหมลูอะไรใช่ไม่ยาวลูจันทร์รู้กันกูนี่กูเห็นนะกูยี่เบียงกูยาวทั่วไปจาร์เลยใช่ไหมยี่เบียงกูถ้าอยากทั่วไปนี่ได้ดูดีกูตัววันบีดอตัวผิวชาจาร์เลยตัววันบีตาชายจาร์เลยอะไรใช่ไหมนี่เป็นมานี่เป็นโอ้แต่แกท้าวปั้นอะไรดูดิอันยาจีเล็บอยู่ตัวแกเลยแล้วอาลงด่ากูเปลี่ยนเมียนจีบ้าน้องอาลงแต่สู้ตัวเวดเปลี่ยนเมียนจีติชาวบ้านเมียนมันเนาะสู้จะน้องก็บุญนะครับแฟนพี่ลูกบุญนะครับแฟนอ่ะที่ก้องสาวบัวที่ก้องบุญนะครับแฟนสูบีดออกมาบุญนะครับก้องจะเอาเปลี่ยนนี่ทำมาจะน้องบุญนะครับยังรวยเฉยเลยจะน้องเปลี่ยนบีตัวบีตัวอะไรตัวกูดูอันยาดีตาตะคุลงเนี่ยสิอู้ซีเจ้าปงจันลูกมีปงพอเลยแต่แกเรียนจ้ารอตัวแต่แกนั่นจ้ารอดีบุญนะก้าเฉยชาเด้ปลื้มอยู่เนี่ยมาดีงูแต่ชาตัวปีเดียดแต่ยังดีคนยังเล่าสิเด้ชาตัวปีเดียดแต่ยังดีเยี่ยมมาเป็นใครที่คุณลงส่งคนเสียจะจ่อสิเด้อันนี้ที่ได้แต่คุณลงส่งยังปีเดียดแต่ยังเบาแต่ทองจ่อสิเด้ปลื้มอยู่เนี่ยแต่คุณเดียมาดีงูปีเดียดแต่ยังเบาเสกุจ่อสิเด้ไอ้รบุญนะก้าก้าอันนี้ที่ได้แต่คุณลงยังสิอุติจูดอบลูมามันเพียงนางด่ารอกูกูกูปงพอละอ่ะมันเดินอ่ะไอ้ยังยาตัวเลยเนาะถ้าบุญกายอันนี้จะพี่รอตัวก็ไอ้ยังคนนั้นไม่จีเดชเองลูรู้ยังเท่ากันมู้อ่ะมีสองยาชินี่เดชเองมาตัวนั้นชัดตัวอ่ะแค่เคยรู้จักกันแต่บัววันนี้เดชชาตัวปีเดียพูดเดียวปีเดียพูดไงเลยเดียวตัวไล่เลี้ยงสี่ยงเจนเนาะตัวยาชินี่อ่ะลุงวันเดียวพยายามมีคุยวันไปเช่นเนาะแต่ชาตัวปีเดียกูจ้าตัวก็ลูรู้เต็มปีอาเช่นไม่พิวเขียวเนาะตัวยังแต่บุญกายอุตส่าห์เนี่ยแต่คู่เดียวไปนั่นไม่ยาวพูดนะครับอุตส่าห์เนี่ยตัดตะคูเทไปเอางจีอ่ะตูเล่าแค่เดี๋ยวคู่ตูคู่ลูกเป็นเซลูเนี่ยคู่ลูกพิจารณาดิพี่ลาโรตูแบบกูยัดดีจะปีเดียดไม่ใช่จ้าวเอ้ยลีถ้าเกิดพิจารณาแล้วบาลูเลยตูเลยไต่บัววินิดาไปพูดนะครับเลยไต่บัววินิดาไปไอ้ที่ข้าจ้าโรพูดนะครับกูไปงานดีตัดตะคูลงเนี่ยสิอุติเจ้าลูกตัวพี่ลูกเต็มจ้าโรตูเบจินน่ะมันเลยด่าเลยพิจารณาเลยกิสาบุลีด่าพูดนะครับยังอันนี้จะกูเปลี่ยนบ้างไอ้รอเป็นเซลูกูเปลี่ยนไหมจนอพอมาพิโอเกเรียดียาถ้าเป็นเซลูจะเกิดตาวงเปียกกว่าเคเรียดีโปรเจกต์ของทางตาวงยาสวาลูกเคเรียจะเกิดลูกอะไรลูกดีละเทกูไม่ยาวเคอูเนาะอันยาดีตากูอุติบิดออกมาลูกเคเรียโปรเจกต์กองกองเอาเมียนเลยยันเลยเอาเมียนเกเรียโปรเจกต์ส่วนยังเซกูสังอาคูเราชิมเลยดิอันยาจีเอาเมียนเกเรียไอ้เนี่ยที่ตาพูดเลยไล่ส่งสัญญาบรูยาเลยจะบรูว่าไม่ยาวไอ้รอไม่ยาวตากูไม่ยาวบุพิโอเยเรปีเดียไม่ชิบูแต่ข้าตรีจะนอนเล่าเจ้าลาเลยแต่ข้าตรีจะนอนเล่าพี่โอยามากูเจ้าลาเลยพาเจ้าลาเลยสุดหรอจะนอนกูดูกันเนาะโตได้มาชีเดปีเดียดีอันยาดีตามาชีเดปีเดียดีทุกข้าพี่นี่เดปีเดียดีจะนอนรู้ลาพี่โอจ้าเลยอาจะนอนรู้กันอะไรกูฟีลเลยอันยันตบีโดอันยังกูสิ่งเดปีนแทนบีโดอันยังกูตานาบีโดมาจู่อัตเต้เลยทูบีโดยังมึงกูดีเสียเลยเสียพี่นี่รู้ดีอยู่รู้ไรเลยแต่แกนั้นพี่ลาโรอาลงเย่วิบันทุนน้ำมือดิขันลาโรเอ็ดดี้ปีเดียดีกูน่ามาแต่ยาวมาไม่ชิโร่ทุกที่เอ็ดดี้ทุกที่ปัตมาอูโซ
ทุกชาขันยาเดปัทมาอุจงไต่ไข่ขันยาเดปูผิวแตนเนาะดาปูผิวแตนดูตะกะมูญูดูตัวไอริสดูจีไลจโนนาวนายาเดอ๋องาเลงาดูเลไอ้ดิโลดิโอซุอะเทนดิเปียวซุอะเทนดิเลิกไปแล้วเนาะดาเจตนาเจตนาอหมาดิสิทธิ์ดิยังเปลี่ยนแทนไปแล้วมาไอ้ตัวปะสันกูไม่อยากย่างชายังบงูดิไม่อยากย่างเลิกยังบงูดิไม่อยากย่างชาไปแล้วมาตรุโกทอกแป้นนาวตะเฉยมาปยตนาตัดละတော့ตรุโกนาวมาตะหยอกมาไม่ชี้จ๋าจนนาวได้ยาเลยอ๋องาตอวีงาโดเลยยาตะหลอกเวลงมั้ยกูขုံกัวนะกูนายตะหลอกเวลงมั้ยสกาดิอะหมายจีไม่เปียวတော့อูเนาะตรุลาไปอกุญีตาวนไนเลยไปไหนมาไปมั้ยไม่ไปไหนเลยงาเจ็บไม่ไปแล้วมาวันแน่หนีไล่แม่บาลุเลยอะคูโลမျိုးปยตนาดิผิดลายเนาะดูโซราမျိုးก็อลุลุบามายปยตนาก็ชื่อเดดาท้องแซ่บเวอลุแมๆลุได้หลูอ่ะปยตนาแมๆชื่อเดไอ้ติเฉยมาโกนอกมามะมะมะยัตติเปมอะคูโซยอันยูจิอไตวายหลูမျိုးบ่ปันเซลุตะคุกุมาเดปันเซลุนอกมาอันยูจิมะมะมะชื่อเดหนีเป้งดิมะมะมะชื่อเดอะกูเจนเราหลูမျိုးตอไลนตัดจั่วหลุชาเดหลูดิอเลแล่มาหนีเดหลูดิมาตัวเองเจ้าหนูนั่งมาหนีไม่ดูไม่ชิวไอ้ดิ PDF อ่ะสูดได้ดูดิเจ้าหนูบลาวตัวข้าพี่เนี่ยไปจะมาดูบลาวตัวข้าพี่เนี่ยไปอากูดูอามาดูสิกามาเท่ากันจีไม่ย่างเจ้าหนูดูดิยัดดีพวกเราไม่พี่นายดูบาบูโลสูดได้ PDF ดิแต่เช่นเช่นมากูเลยเจ้าหนูดูเลยไอ้ดูปูผิวแต่ดูลมิวทอไอ้ดูลมิวทุกชาแข่งย่างเจ้าหนูนั่งมายัดดีไปไม่ดูไม่ชิวตัวดิเจ็บยังงับยังเปล่าตัวเลยเจ้าหนูดูไอ้เราเลยสู้ยิ่งยากเลยเจ้ามูรู้เจ้าหนูเลยအမှန်တရားဆိုမှနေရာတိုင်းပြောလို့မကောင်းဘူးအဲ့တော့ဒီနေ့တော့ဒီလောက်နဲ့ပဲအဆုံးတက်ပါတယ်ဗျအားလုံးပဲကျေးဇူးတင်ပါတယ်ဒါဒီအလေတက်တဲ့အမှန်တရားဖြစ်ပါတယ်ဘယ်ဘက်မှမရက်ပါဘူးကျွန်တော်တို့ရဲ့ပန်းတိုင်ဒီစစ်ခွေးအမြင့်ဖြုတ်တိုက်ရေးပဲဖြစ်ပါတယ်